อาม่าคุณเนี่ยก้องนี่ดิเนี่ยก้องนี่เปลี่ยนนี่ก้องนี่สออะไรเปยแต่เยซูเว้ยกูจะว่าชวยเจเลยยอมมั้ยสุดแล้วไม่ยอมมาเนี่ยสุบิโอปะชันนี่ควายไปจ้ะแล้วกูซีกันนี่ซีฤเวเรซีกันนี่ขนาดน่ะตัวเลยซีกันเนี่ยสุเสี่ยววินซีปี้ล่ะเว้ยแล้วปี้ล่ะแล้วดีโหลดิตุยกูชื่ออยู่บารู้จักแล้วเลยแจ้งเนี่ยพี่แล้วดินี่จะทายยังไม่ชื่อพี่แล้วกูบะบะเนเน่กูจะผิดอ่ะบ่สานาล่ะบ่กูอ่ะตั้วลูกยานี่ล่ะเว้ยทีมานะตั้วเป็นบะบะดิ SSC บ่ตะกาลิแกรนด์ฮันตาตั้วดิตะกาลิ SSC มากูเลยเออบะบะฮะกูเนเน่กู้နိုင်ดีได้ลูกกู้เลยบ่บ่กู้နိုင်ได้ลูกเยอะตั้วจ๋าบาสิเนาะบะบะจอกบะบะเตียวอยู่เองมาเตียวอศีบีล่ะบ่เนาะဘဘဘာအဲ့သူတို့အများကုသနေရရားထဲမှာဝင်ပြီးတော့ဘဘခွဲတော့မယူကျင်တော့ပါမရှိတော့သူဆိုရင်တော့လေတော့မှာပေါ့နော်အဲ့ဒီပေါ့အဲ့ဒါကြောင့်ဘဘသူနဲ့ပိတ်တဲ့မေတ္တာတရားနဲ့ကျမ်းမာနေပါတယ်မိုးရင်းကားကစားတဲ့လူတွေသဘောကျတယ်သဘောကျတော့ဘဘတို့ကဟိုကန်ဆိုးကန်ကောင်းပေါ့ဘာကန်ကောင်းလဲဆိုတော့စင်ကာပူကနေပြီးအလှလှုပ်ချင်လို့ငွေတသိန်းပို့မှာတင်ပေးလိုက်သူကရင်သွေးကြိုပြီးဒီကောင်ထည့်ပြီးတော့လွယ်လွယ်လေးနဲ့စားလို့လေမိုးဟင်းကတင့်တဲ့သဘောကြောင့်ကောင်းလိုက်တာကျမဒီမှာဖျက်မယ်ဘလူးမမပေးပါနဲ့ဆိုသူပြောပြီးလို့သူ့ကိုပို့မယ်အချိန်မှာနောက်တစ်ခါတသိန်းမိုးတစ်ခါတသိန်းခွေမိုးတစ်ခါပို့လေပြီးရောလေးချောင်းလိုင်းပိတ်သွားသူလည်းမရဘူးကိုယ်လည်းမရဘူးဒါနဲ့ဒီပြည်တွင်းမှာတော့အိမ်မှာတထုတ်ချင်းနှစ်ထုတ်ချင်းငါးတို့တချို့လဲဟိုတနေ့ဘဘတော့အဲ့လိုပဲပေါ့လေဟိုတခါလို့ရင်ဘဘဟိုအထုတ်90 80လောက်တခါလို့อ่ะအဲ့တခါကိုတခါလေးလဲ3ရက်လောက်နဲ့ကုန်သွားတယ်တခါလေးတော့တစ်ပတ်လောက်ရောင်းရတယ်တပည့်ရဲ့အဲ့တော့ဟိုရောင်းရကြီးလဲမဟုတ်ဘူးဘယ်ရောင်းရတာလဲမဟုတ်ဘူးပြီးတော့ဒီကြားထဲမှာခုနကန်ဆိုးကန်ကောင်းဆိုတာဘာမစလောက်ခါစားတော့ငါခုတပိတ်တာကို12,000နဲ့လောက်ရတယ်အခု2,000ခွဲဖြစ်သွားဘာမစားရမယ်ပတ်စံ400ငါခုကယူသွားပြန်တယ်အဲ့တော့မေးလိုက်တော့ပြောလိုက်တော့ခမောက်လို့ဘာလို့တဲဆိုငါခုကဒီချိန်ဒီလိုပဲတဲ့ဈေးတက်တယ်တဲ့သူကဒီချိန်သူတော့လေခုကဒီချိန်ငတ်နေဦးမို့ဒါပဲရှိတာအဲ့မဲ့ဒီကပေးလို့မငတ်ပါဘူးစားနေရပါတယ်နော်အဲ့လိုရောဟိုရောင်းကောင်းပြန်တော့ဟိုအဖေဟိုအလေးလောက်ပြည့်ဆေးရလဲဒီလိုပဲဆေးတွေကတုံးကျွဲ့ပြီးသဘောကျတယ်ဆေးကောင်းနေကောင်းမှာပေါ့ဘုန်းကြီးကဆေးဘုန်းကြီးကိုဖွက်တတ်တာပေါ့ဘာဘွားရမှာမဟုတ်ပဲဘာဘရောင်းပေးတာဒီထဲမုံဘိုးလောက်ရအဲ့ဖိုးဘုံကမုံဘိုးပေးတာပဲအဲ့ဖိုးဘုံကလည်းပဲကြားတယ်ပစံသူကသရားဆောက်တယ်တောက်ရေကန်တူးတယ်ကြောင်းဆောက်တယ်သူဆရာအတွက်အဲ့လိုကုသိုလ်တွေလုပ်တာဆိုတော့ဘာကုသိုလ်တော့ရပါတယ်အများကြီးအဲ့တော့ဘဝတေမမကြောက်တော့ဘူးလေတေမမကြောက်တာမသေးခြင်းသေးဘူးကုသိုလ်တွေလိုဦးမယ်ဒါလို့သေသွားရင်လည်းမကြောက်ဘူးဘာလို့ဆိုငရဲတော့မရောက်နိုင်တော့ဘူးနော်ကုသိုလ်တွေများတယ်သူတော့အ ਨੇ စုံပြန်ဖြစ်ပါဘူးသူဖြစ်ရင်လည်းလူရှင်တော်ပဲဖြစ်ခြင်းနဲ့နော်ဘာလို့ဆိုသူများကိုပြောအောင်ပြောရလို့ပြောအောင်လုပ်ရလို့နော်သူများကြီးစိတ်ချမ်းသာအောင်လုပ်ရတယ်ဟုတ်လားပြောသေးဘဝရည်စရာကြီးပြောရင်ဘဝတို့ကိုယ်တိုင်ကပြောဖို့ကိုနေတာဇက်ကုံမောရောက်သွားလို့အဲ့ဒီတိုင်မူးကြားတွေရောက်သွားပြိဿကရည်နေတယ်ကိုကပြောတာနေနဲ့ပြိဿနဲ့အရှင်ပြေးနေရင်ဟုတ်တော့ဘာလို့မှာအိမ်လဲမေးတယ်ရွှေလုံးပြုံးလဲမေးမိမလဲမေးတယ်သားသမီးလဲမေးတယ်ကိုမေးတာပြိဿနဲ့ကိုနဲ့ပဲရှိတာအဲ့မှာနောက်ဆုံးတော့လဲကိုနဲ့မိသားစုပဲကြံခဲ့တာပြိဿကတော့ဒီပေါ်ပြီးပြန်သွားကြတာပေါ့နော်အဲ့တော့ဘာလို့ကဟိုသူများကိုကြည်အောင်လုပ်ရတယ်အခုဆိုရင်အဲ့ဒီလိုကောက်ခွင့်ဆိုခွင့်ပြောခွင့်မရတော့ဘူးနော်မင်းကတော့ဘဘတို့ပါပြည့်စုံဆိုဘဘတို့မှာကကြုံတောင်းကြုံရဲကုသိုလ်လေးရတယ်ဘာလို့ဆိုဘဘကားပေါ်မှာရှေ့စုံကခြေရတီထိုင်ထိုင်လို့ရှိရင်မိပွိုင်တို့ဘာတို့ကားကြီးရက်လိုက်ရင်ခြေရဝန်တန်းကားပဲဖြစ်ဖြစ်ခီးတဲ့ကားပဲဖြစ်ရက်လိုက်တယောက်ကနေလမ်းမြင်လိုက်လို့အဘူးဒီဆိုရင်တယောက်ကလက်ညှိုးထိုးလိုက်ရင်တယောက်ကလက်ကုပ်လိုက်ကြည့်လိုက်ကြီးနေရတယ်ဆိုသူတို့မှာမတ်တက်ရက်တွေနဲ့နော်ဟိုပြောရင်တော့ကြက်ဒီတက်တက်ဒီခရီးသွားတဲ့ဒုက္ခဆင်းရဲကိုသူမေ့သွားပြီ။ဘာဘောက်ကြည့်ရီးနေကြတယ်။ဘာဘောက်မဟုတ်တဲ့ကိုလုတ်ခဲတာတွေကိုသူတွေးပြီးတော့ဟဲ့လား။ဘာဘောက်ကြည့်ပြီးရီးနေတာ။ဩဒါငါကုသိုလ်ရတာပဲ။တွားရင်ရီးရမဟုတ်တော့သူတို့စိတ်ချမ်းသာတာပေါ့နော်။စိတ်ချမ်းသာကြပါစေလို့
ที่รู้ว่าพ่อว่าใช่เดมาทาไรดิใช่เดทุกอย่างโอ้ใช่จังต้องลบไปอ่ะใช่จะพอตบีคือถ้าไม่ตะคุชีอ่ะไอ้ทุลุชนเนาะดิอ่ะที่เปียวดาวใช่ช้านาดาตัวตะแต่ลงไปทาพี่แล้วกูบวชเนี่ยนองเยสุดะตรงนู้นซามัดแต่ซาไม่สู้มีไม่ท้องมีสู้อ่ะท้องอ่ะเอาแล้วตรู้ไม่อยากจะเอาตะชู่ตะลีเว้ยกูมาทุลุชนๆเจตอุษาณอุษาหลอกเว้ยอยากจะเชื่อยะพ่อว่ารู้เชื่อยะลูชนอีดีเลยดิลูเว้ยผิดตัวดาเว้ยเนาะเอาซုံးเนาะซินเยပြီးတော့ไอ้งาบัวเนี่ยเนาะทุกข์ยอกตาดิตะบี้ดิทุกข์ยอกอมวยก้าวๆไม่ไปไหนแกจ๋าอะลูผิดพ่อว่ารู้กูไปไอ้เล้หลุดทาดาเสียยีดิเสียยีอุชุยงาโหอตุโคบิซออีไอ้ตุกไอ้ตะลุงพี่อ๋องสอกပြီးတော့ไอ้นี่ไอ้กูจี้ๆเล้สอกเลยตา4ยอกหนีลูยอกเอากูได้สอกตาไอ้တော့กูไอ้ลากะนี่ไปก็ไม่รู้อ่ะมีตากะ